Hi, အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီနေ့မှာတော့ K သတင်းတခုအနေနဲ့ပေါ့နော်ဒီမှာမတူဘီမြို့သိန်းစစ်စင်ရေးတွေနဲ့လက်နက်ခဲအမြောက်အများရရှိကြောင်းချင်းကြီးတော်တပ်ဖွဲ့ကကြေညာတယ်ပေါ့နော်အဲ့တော့အားလုံးလည်းသိပြီသားမနေ့ကဒီမတူဘီမြို့ကိုသိမ်းပိုက်ထားတယ်ဆိုတဲ့သတင်းပေါ့နော်အဲ့တော့တို့ဘာလို့မြို့လက်နက်တွေသိမ်းထားတယ်ဆိုတာတစ်ချက်တော့ကြည့်လိုက်အောင်နော်ကဲဒီမှာကြည့်ပါအောင်နော်ဘာကြီးလဲဘလို့ခေါ်လဲတော့မသိဘူးလင်းပြစ်တဲ့တနက်တွေထင်ပါတယ်နော်တော်တော်ကြီးရေနော်အော်ဒီမှာရေးထားတယ်လင်းပြစ်ဆက်တနက်ကြီးတယ်နဲတာမဟုတ်ဘူးเนาะနှစ်လက်လင်းပြစ်တနက်တွေရပြီနော်မှာဒီမှာဘုံစံလည်းနဲတာမဟုတ်ဘူးဒါတော့ချင်းပြည်နယ်အတွက်အောင်ပွဲအကြီးမားတဲ့အောင်ပွဲတစ်ခုပေါ့နော်ဒီမတိုးပြီးမြို့သိမ်းပိုက်နိုင်တာဟုတ်ပြီကျွန်တော်နောက်ထပ်ဒီဘာသတင်းတွေရှိလဲဆိုတော့ဗောနော်ဒီအလုံးလဲတိပိသားဖြစ်မှာဗောနော်အခုကတော့ဒီတော်တော်များများဗောနော်ဒီပြည်ဦးလင်ဘက်မှာစစ်ရှောင်နေတယ်ဆိုတော့တွေ့ရတယ်ဗောနော်အာဒီကြောင်မဲဘက်ကနေဗောနော်ဒီကားတွေပေါ်မှာအလံပြူတွေထောင်ပြီးမှသွားနေကြအောင်နော်ဒါကတော့ပြီးခဲ့တဲ့နှစ်ရက်လောက်ကဗီဒီယိုပေါ့နော်အဲဒီတော်တော်လေးကိုအချိန်ကြီးဒီပြင်းဦးလေးဘက်ကိုရောက်မဲ့အချိန်ကြီးမှာရှိတယ်ပေါ့နော်အဲ့တော့မနေ့ကလည်းဇော်ဝင်းကတော်တော်လေးကိုကြောက်နေတာဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ခုအနေနဲ့ကတော့ဗာလဲဆိုတော့စိတ်မကောင်းစရာပေါ့နော်မြစ်ကြီးနားမြို့မှာရေကြီးနေတာအားလုံးလည်းသိပြီးသားဖြစ်ပါတယ်နော်အဲ့တော့မနေ့ကအထိပေါ့နော်ဒီစိုးရီရဲ့မက်ကို6ပေခွဲတော့ရောက်နေတယ်ဆိုတော့တော်တော်လေးကိုကြောက်စရာကောင်းတဲ့အနေအထားဖြစ်ပါတယ်နော်ဒီဆက်ကြီးလာတယ်ဆိုရင်အခုကစစ်ဖြစ်နေတဲ့အနေအထားဖြစ်နေတဲ့ခါကျတော့ကယ်ဆယ်ရေးတွေကမလုံနိုင်ကြဘူးเนาะအဲ့ဒီအတွက်ဒီမြကြီးနားအတွက်ပါเนาะမြကြီးနားမြို့အတွက်အားလုံးဝင်ရင်ကြဖို့လိုပါတယ်เนาะအမှုဆောင်ဖြစ်နေတဲ့အချမ်းမဲ့ဖက်စစ်တက်ချဖူးရဲ့လုံရက်တွေကိုကျွန်တော်ရဲ့မိပါတယ်တည့်ရဲ့မယိုးနိုင်အောင်မြင်တွေ့နေရတာဒီကနေ့မှထပ်ပြီးတော့တွေ့လိုက်ရတာကတော့ One Stop Market City Mart တွေစင်ကေယာတွေဈေးဝယ်စင်တာတွေမှာရှိတဲ့တာဝန်ခံတွေကိုဖမ်းလိုက်ပြီးဆိုတဲ့အကြောင်းကျွန်တော်တို့ရဲ့နိုင်ငံမှာအញ្ញံပြင်းဆုံးသောသူစုံပြတ်ဆုံးသောသူပညာမဲ့ဆုံးသောသူမိုက်ရိုင်းဆုံးသောသူဆိုခလေးကနေခွေးကိုပါမေးညို့တစ်ခုပဲထိုးမှာအဲ့ဒါဘာလို့လဲဆိုတော့ကျွန်မမင်းအောင်လှိုင်းဆိုပြီးတော့အားလုံးကဝိုင်းထိုးပါလိုက်သူရဲ့ညံပြင်းမှုကြောင့်ဒီနိုင်ငံရဲ့ကုန်စည်နှုံးတွေငွေကြွေးဖောင်းပွားမှုတွေနိုင်ငံတကာရင်းနှီးမြှုပ်နှံမှုတွေမရှိတော့ချင်မှာနိုင်ငံတကာရဲ့ဝင်ကြွေးဝင်ငွေကျွန်တော်တို့ဒေါ်လာတွေမရတဲ့ချော်နေမှာမြန်မာနိုင်ငံတွင်းနဲ့ပါပဲဘာမှတန်ဖိုးမရှိတဲ့စက်ကူတွေကိုရိုက်ထုတ်ရင်းနဲ့ကျွန်တော်တို့ရဲ့ငွေကြေးတွေဖောက်ပွားပြီးတော့ဘာမှတန်ဖိုးမရှိတော့တဲ့အခြေအနေဒီအခြေအနေကိုအမျိုးမျိုးခေါင်းစဉ်တက်ပြီးတော့ဖန်ဆီးလာခဲ့တာအခုလှည့်ကြတဲ့သူကတော့24နာရီကျွန်တော်တို့စပတ်မားကတ်တွေဖြစ်နေတဲ့ဖွင့်နေတဲ့ပြီးတော့ဈေးဝယ်စင်တာတွေဖွင့်နေတဲ့မားကတ်ရဲ့တာဝန်ရှိသူတွေပါအဲ့ဒီမားကတ်တွင်းမှာရောင်းနေတဲ့လူသားတွေစားသုံးနေတဲ့ကုန်ပစ္စည်းဆိုတာကျွန်တော်တို့နိုင်ငံတိုင်းနိုင်ငံထဲမှာရောက်လာမဟုတ်ဘူးဗျတကဘာလုံးမှာရောက်တာဆိုတော့တကဘာလုံးမှာရောက်နေတဲ့ဒီလို city pad တွေဈေးဝယ်စင်တာတွေပြီးတော့ဒီလိုမျိုးဥပမာစင်ကေယာလူမျိုးပေါ့ဒီလိုမျိုးကျွန်တော်တို့ကဲကို international ပုံစံမျိုးဖွင့်ထားတဲ့စိုင်းတွေကိုပါသူကဝင်ပြီးတော့အရေးယူနေတာသူ့ရဲ့ညံပြင်းမှုသူ့ရဲ့ပညာမဲ့မှုကိုဖြတ်ပြီးတော့ကဲလေးနော်အဲ့ဒီမှာဂျာညက်ပါသွားတာကဂျပန်နိုင်ငံသားဆိုတော့လက်ရှိအချိန်မှာဂျပန်နိုင်ငံရနိုင်ငံရဝန်ကြီးကို၌ကိုရနေပြီးတော့ဒီနိုင်ငံသားကိုပြန်လွှတ်ပေးဖို့တောင်းဆိုနေရတဲ့အခြေအနေကိုဖတ်ပြီးတော့မြင်တွေ့နေရတာဟုတ်ကဲ့ပါဂျပန်နိုင်ငံကြီးဘလို့ပြစ်တင်ရှုံချမှုမျိုးတွေထပ်ပြီးတော့ကြားရအောင်လဲလို့ကျွန်တော်တို့ပြည်သူတွေကစောင့်ကြည့်နေကြပါတယ်ကျွန်တော်တို့ဂျပန်နိုင်ငံရင်းနှီးမြှုပ်နှံမှုတွေကမြန်မာနိုင်ငံမှာတကယ့်ကိုလုံးနဲ့ရင်းနဲ့ထားရှိထားတာပေါ့ဥပမာကျွန်တော်တို့တန်လျင်တီလဝါစိတ်ကန်းကိုကြည့်မယ်ဆိုရင်လည်းပဲထင်သာမြင်သာရှိပါအခြေအချိန်မှာချမ်းမဖက်စစ်တက်ဂျပူရဲ့စင်ဂျီနိုရီယာကိမဲဆိုတာဖန်စီမှုကြောင့်မြန်မာနိုင်ငံတွင်းထဲမှာရှိတဲ့ဂျပန်တွေရင်းနှီးမြှုပ်နှံထားတဲ့လုပ်ငန်းတွေကိုများစွာထိခိုက်နိုင်တယ်ကျွန်တော်ယင်မိပါတယ်ဟုတ်ပြီဒီလုပ်ငန်းတွေရပ်တန့်သွားရင်ဘယ်သူနဲ့နာကျွန်တော်တို့ပြည်သူတွေကျွန်တော်တို့ပြည်သူတွေအလုံးလက်မဲ့ဖြစ်သွားမြန်မာနိုင်ငံတွင်းထဲမှာရှိတဲ့စက်မှုဇုံတွေမှာလည်းပဲကျွန်တော်တို့ပြည်သူတွေလောက်ခလာစာနည်းနည်းလေးနဲ့လုပ်နေရတဲ့အကြောင်းကိုလည်းပဲတော်ရဲ့မိဘပြည်သူတွေသိပြီဖြစ်ပါတယ်။ဒါကြောင့်ဒီခြေနှွေမှာတော့အချမ်းမဲ့ဖက်စစ်တက်ချိုးပြီးရုပ်မှရိုင်းဆိုင်မှုတွေကိုတရပြီးတရမယိုးနိုင်အောင်ညွှန်တွေ့နေရတာပါ။ကျွန်တော်တို့ပြည်သူတွေဒုက္ခပင်လေတွေဝင်နေတဲ့အချိန်သဘောဘေးရန်တွေကြုံတွေ့နေရတဲ့အချိန်မှာသဘောဘေးရန်ကိုခံစားနေရတဲ့ပြည်သူတွေကိုကူညီဖို့ကဲတင်ဖို့မဟုတ်ဘဲနဲ့သူ့ရဲ့စိတ်ထင်ရာခုအချိန်ဒီအန်နေတာကိုရုပ်ပြတ်ဆင်းပြတ်ညွှန်တွေ့နေရတာပါ။ဟုတ်ပြီ။ကျွန်ဘူးအကြောင်းကိုပြောမယ်ဆိုရင်တော့ပြီးမှလည်းမဟုတ်ဘူး။တော်တော်လေးအကုသို့များပါတယ်။နိုင်ဝဲတဲ့နေ့တွေဆော့အောင်ကြောင်းနေပဲကျွန်တော်ပြန်ကြည့်ကြအောင်ဗျမန်လေးတိုင်းအညာမြေအကြောင်းကိုပဲကြည့်အောင်ကျွန်တော်တို့မန်လေးတိုင်းတဲမှာရှိတဲ့ချောင်းကြီးရွာဆော့အောင်
လက်ပံကြော့ရွာစိုးအောင်နှွေကွန်ရွာစိုးအောင်ဟာကိုရှမ်းလေးရွာလေး300စိုးအောင်ပြောတာမထူးဆန်းနေဘူးလားထူးဆန်းလို့ကျွန်တော်ကပြောမှာဟုတ်ကဲ့ပါဒီကနေ့ကျွန်တော်ဘောနော်ဒေတာကန်ကျွန်တော်ရဲ့ဘောနော်ရဲဘော်ရဲဘက်တဦးကကျွန်တော်ကိုသတင်းပို့လာပါတယ်ကိုရှမ်းလေးရေစိုးအောင်လေး3ခုတော့ဒီလိုလေးပါအဲ့ဒီစိုးအောင်ဒီတဲမှာမှမန်လီတိုင်းတပိတ်ချင်းမှာရှိတဲ့ချောင်းကြီးရွာစိုးအောင်ကဲရေစကန်ကိုအမှုတ်ကျိတ်ခဲ့တဲ့အကြောင်းကိုကျွန်တော်ကပြောချင်တာအဲ့ဒါကိုဒီလိုကျွန်တော်ရဲ့ပြည်သူတွေကိုခုံယူဆိုတာပြောချင်တယ်ဒီစကန်ကိုမသိခင်မှာကျွန်တော်တို့ပြည်သူ့ကောင်ဝေးတပ်ဖွဲ့ဝင်တွေကစကန်မှုကိုထိုက်ရိုက်ဖုန်းကောခေါ်တဲ့အတန်ဖိုင်ကိုအဲ့ဒီစကန်မှုက record ဖမ်းတာတယ် record ဖမ်းပြီးတော့သူရဲ့အချမ်းဖက်ဖက်စစ်ဖက်ကလော်ဘီအကုန်လုံးကိုဖြန့်တာတယ်ဒီမှာတော့ဟဲ့လားပြည်သူ့ကောင်ဝေးတပ်ဖွဲ့ဝင်တွေငါတို့ကိုတိုက်တော့ငါတို့ကိုလက်နဲ့ချခိုင်းနေတယ်ငါကတော့လက်နဲ့မချဘူးဆိုတော့ငါကတော့လှုပ်လှုပ်မှာပဲပါလေသူပြောတဲ့အတန်ဖိုင်ထဲမှာဆိုရင်အဒီရွာကိုပေါ့နော်ဒါသူတို့စောင့်ရှောက်နေတယ်ဆိုတော့စကားလေးအောင်ပါပါသေးတယ်အဲ့ဒီရဲ့ဒါပေါ့နော်အတန်ဖိုင်ကိုဖုန်းပြောနေတဲ့ recording အတန်ဖိုင်ကိုကျွန်တော်ရဲ့ Telegram မှာဝင်အောင်ကြည့်ရှုပေးပါဟုတ်ပြီ yes can move ကိုကျွန်တော်တို့ပြည်သူ့ကောင်ဝေးရေးတပ်ဖွဲ့ဝင်တွေကဒါဖုန်းဆက်ပြီးတော့ပြောနေတဲ့အကြောင်းတွေထဲမှာအဓိကဘာတွေပါနေလဲဆိုတော့ scam move မှာမိသားစုတွေရှိတယ်အဲ့တော့ scam move မိသားစုတွေရဲ့မျက်နှာကိုထောက်ထားပြီးတော့ scam move အနေနဲ့ကျွန်တော်တို့နဲ့ပူးပေါင်းမှာလက်နဲ့ချပါဒါဆိုရင်တော့ကျွန်တော်တို့ကဘာမှလည်းလုပ်စရာအကြောင်းမရှိဘူးစကမ်မှုဒုံကြုံတဲ့နေရာကိုကျွန်တော်တို့ပို့ပေးမယ်ပြုတ်ရစကမ်မှုသွားခြင်းတဲ့နေရာတွေကိုကျွန်တော်တို့ပို့ဆောင်ပေးမယ်ကောင်းမွန်ဆိုစကားလေးကိုအေးအေးလေးပဲပြောတာအဲ့တော့ဒီစကမ်မှုကအဲ့ဒီအချိန်မှာတော့သူကဘာဆိုလားညာဆိုလားပေါ့ဗျာလည်းနဲ့မချဘူးငါမှလည်းမိသားစုရှိတယ်မင်းမှလည်းမိသားစုရှိတယ်ငါကဒီနေမျိုးကိုရောက်နေတာနှစ်နှစ်ကျော်ပြီအဲ့တော့မင်းမိသားစုတွေဘယ်နေရာမှာနေတယ်မင်းမိသားစုတွေဘာလုပ်တယ်ဆာငါအကုန်သိတယ်ဆိုတော့မင်းငါမိသားစုတွေကိုလည်းချိန်ချောက်လို့မရဘူး။ငါမိသားစုတွေကိုချိန်ချောက်ရင်မင်းမိသားစုတွေကိုလည်းချိန်ချောက်မယ်ဆိုတဲ့ပုံစံမျိုး။ပြီးရင် तू ကဒီရွက်ရောင်မှာဂျေရာကိုကာဝယ်စောက်ချောက်နေတယ်ဗောဗျာ။ဂျင်းကြီးကြီးစားထားတယ်။ဂျင်းအတက်ကြီးကြီးကိုအစက်ထဲမှာငုံပြီးတော့ပြောနေတယ်ဆိုတာကိုကျွန်တော်တို့ကသူ့အတန်ကိုနားထောင်နေတာကျွန်တော်ကသိတယ်ဗျာ။ဒီနိုင်ငံမှာရှိတဲ့ခွေးအသူရဲ့စကလုံးနေနေပဲဒီနေ့ကသူကပြန်ပြောသွားတာဟုတ်ပြီ။ဒီကောင်ဝေးတက်ဖွဲ့ဝင်ရလဲပဲရတယ်ကျွန်တော်တို့ဒီနေကချိန်ထိကျွန်တော်တို့အချိန်ပေးမယ်အချိန်ပေးပြီးသွားရင်တော့ကျွန်တော်တို့ကအစိုးမစုံနဲ့တော့ဟာကြရတယ်ချမယ်ပေါ့မင်းပါလဲငါပါလဲပေါ့ဟုတ်ပြီအဲ့ဒီမှာချမ်းမဖက်စစ်တက်အကြောင်းကိုထပ်ပြီးတော့ကျွန်တော်ပြောပေးမယ်ဒီကောင်ဝေးတက်ဖွဲ့ဝင်နေကကျွန်တော်တို့အဲ့ဒီဂျွာတွင်းထဲမှာရှိတယ်ကျွန်တော်တို့ yes scan ကိုဝင်အောင်တိုက်ခိုက်သိမ့်ပိုက်နေပြီအဲ့ဒီသိမ့်ပိုက်နေတဲ့ချိန်မှာသူကအဲ့တော့ခုနကအတန်ဖိုင်တွေကိုသူက record ဖမ်းရတယ် record ဖမ်းပြီးတော့သူရဲ့စစ်လော်ဘီတွေကိုပို့တယ်ပြီးတော့သူက၄ချောင်းပစ်ကူလန်တောင်းတယ်အဲ့ဒီခုနကဖုံးပြောနေတဲ့အချိန်မှာလည်း၄ချောင်းပစ်ကူအကြောင်းပါတယ်ဗျအဲ့တော့ကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်ကအဲ့ဒီ၄ချောင်းပစ်ကူကို scan မှုမျှော်မနေနဲ့လက်ရှိရှမ်းမြောက် data မှာလည်းပဲဘာတွေဖြစ်နေလဲဆိုတာ scan မှုသိတယ်ကျွန်တော်တို့ပြည်သူတွေနဲ့ပူးပေါင်းပါလို့ပြောတာကိုမင်းတို့အဲ့တော့စိတ်မပူနဲ့တဲ့မင်းတို့ငါတို့စီမှာလေးရင်စီတွေအများကြီးရှိတယ်ဟုတ်ပြီလေးရင်စီတွေအများကြီးရှိတယ်လို့ပြောတယ်စကမ်းမှုတကယ်တမ်းလဲတိုက်လဲတိုက်တော့သူကစစ်ကူပစ်ကူတောင်းတာပေါ့ဖုံးစံအတိုင်းပေါ့ရေခဲလားရေခဲလားပေါ့ဟုတ်ကဲ့ပါစကမ်းမှုရေခဲဖြစ်သွားပါအကြမ်းမဲ့ဖက်စစ်တက်ကလေချောင်းကနေတော့ဝိုင်တွဲတိုက်လေရင်လည်းဖုံးနှလုံးလာကျဲသွားတာအဲ့ဒီ yes scan ရဲ့အပေါ်တက်တဲ့ကိုလာကျဲသွားတယ်ကျွန်တော်ရဲ့မိပါတယ်ဆိုတော့အဲ့ဒီ scan မှာရှိတဲ့ yes scan မှုအပါဝင်ကျွန်တော်တို့တက်ဖွဲ့ဝင်အကုန်လုံးခွေးမိဖို့ပြတ်သူရဲ့မိသားစုတွေပါအကုန်လုံးပြာမုတ်ဖြစ်ဒါကြောင့်ကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေကပြောပါတယ်ကျွန်တော်တို့ပြည်သူနဲ့ပူးပေါင်းမှာကျွန်တော်တို့ပြည်သူနဲ့ပူးပေါင်းမယ်ဆိုရင် scan မှုရဲ့မိသားစုတွေထိခိုက်စရာဘာကြောင့်မှမရှိဘူးလို့ပြောနေပါရဲ့နဲ့သူကကျွန်တော်တို့ကိုပါပြန်လှည့်ပြီးတော့ငါမှမိသားစုရှိတယ်လို့မင်းမှလည်းမိသားစုရှိတယ်ဆိုတော့ချင်းချောက်တဲ့ပုံစံမျိုးပြန်ပြောပြီးတော့တို့ရဲ့လေချောင်းပစ်ကူကိုယုံကြည်မှုအပြည့်နဲ့ပေါ့ဗျာတကယ်လည်းယုံကြည်စရာတကယ်ကောင်းတာပါလုံးဝကွတိတကယ်ကွတိဗျာစကမ်းပေါ်တက်တဲ့ကိုဘုံနှလုံးလာကျဲဝါတာလွဲစရာအကြောင်းကိုမရှိဘူးဟုတ်ကဲ့ပါဒီအကြောင်းတွေကသူကြနေလို့ပါနောက်ထပ်တင်းတပုတ်ကိုပြောချင်တယ်အဲ့ဒါကတော့မန်လီတိုင်းစင်ကုမြို့နယ်နွေကုံကျေးရွာတိုက်ပွဲအဲ့ဒီကျေးရွာတိုက်ပွဲမှာလည်းပဲထုံနီလကောင်းပဲရှင်းမှာကျွန်တော်ပြောလို့မဟာကိုရှမ်းလေးကရွာရဲ့စိုးအောင်အကြောင်းကိုပြောနေတာဆိုကျွန်တော်ကအဲ့ဒါထူကြတဲ့အကြောင်းတွေပါနေလို့ပါဟုတ်ပြီအဲ့ဒီကျေးရွာတိုက်ပွဲမှာလည်းပဲကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့ရုပ်ချွန်ထိုးစစ်အတွင်းထဲမှာအဲ့ဒီမှာရှိတဲ့ချမ်ပတ်ဖက်စစ်စခွေးတွေအကုန်လုံးဘွာကူဒါအပြင်
စင်ကူးမြို့အတွင်းထဲကိုပါကျွန်တော်တို့ရဲ့ဒုံတပ်ဖွဲ့ဝင်တွေကဘုံသီးပေါင်း16လုံးကိုရဲစခိုင်းနေရဲ့ခေါင်းပေါ်တွေကျွန်တော်ထွေးုံယုံနေရဲ့ခေါင်းပေါ်တွေအာဂါခမ်းမမှာတဆွဲထားတဲ့အကြမ်းဖက်ဖက်စစ်ခွေးတွေရဲ့ခေါင်းပေါ်တွေကိုကျဲချနှိုင်းခဲ့တာကျွန်တော်ရပြီးပါတယ်ဒီလိုပါကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကအရင်အချိန်တွေနဲ့ဒီနေ့အချိန်ကတကယ့်ကိုထူးခြားစွာပြောင်းလဲနေတာကိုကျွန်တော်မြင်ပါတယ်တီးပြူးမြင်ပါပါကျွန်တော်တို့ယင်ချိန်တော့ဆိုရင်ကျွန်တော်တို့အီယာကိုတပ်ဖွဲ့ဝင်ဒီမှာသွားပြီးတော့ကျွန်တော်စစ်ပညာတွေသင်ကြားရတယ်ပြီးတော့မာမိတ်အနေနဲ့အီယာကိုတပ်ဖွဲ့ဝင်ရဲ့အနောက်မှာပဲကျွန်တော်စစ်စင်ရေးကိုဆင်နွှဲကြတာကျွန်တော်ရင်ပြီးပါတယ်သိပါတယ်ဒီကနေ့ဒီအချိန်မှာတော့ကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်ရဲ့စစ်ပွဲတိုင်းစစ်ပွဲတိုင်းမှာဦးဆောင်ပြီးတော့ရှေ့ဆုံးကတိုက်ခိုက်နေတာကိုကျွန်တော်တို့မန္တလေးတိုင်းဒေသကြီးထဲမှာရှိတဲ့လေကြောင်းရဲ့ကာကွယ်ရေးတပ်ရင်းကိုမန္တလေး PDF တွေသိမ်းပိုက်နိုင်ခဲ့တာနဲ့တက်သေးပြောချင်တာကျွန်တော်ကဟုတ်ပြီဒီလိုအချင်းတွေကိုရောက်ဖို့ကိုကျွန်တော်တို့အများကြီးပြစ်ဆက်ခဲ့ရတာပါကျွန်တော်တို့ရဲ့လူငယ်တွေပြီးကျွန်တော်တို့ရဲ့ရက်သားပြည်သူတွေပါပါသေးတယ်ကျွန်တော်တို့လက်ရှိချိန်မှာမန္လေးအတိုင်းဒေသကြီးနဲ့ထိစပ်နေတဲ့အကြမ်းဖက်စစ်တပ်အကုန်လုံးကိုကျွန်တော်တို့ကခွေးမီဖုတ်လုံးမဲ့အစီအစဉ်အကုန်ကြီးဆွဲပြီးသားမကြာခင်မှာသတင်းကောင်းတွေကြားရမယ်ပြီးသွားရင်နေပြည်တော်ရဲ့ကောင်းငင်မှာကျွန်တော်တို့ရဲ့ဇုံးတွေကိုထပ်ပြီးတော့ညင်အောင်မယ်ကျွန်တော်ရဲ့မိပါတယ်ဟုတ်ပြီနောက်ဆုံးမှာတော့တောင်တွင်းကြီးမှာကျွန်တော်အသက်မပြည့်သေးတဲ့15နှစ်အရွယ်ကောင်လေးကိုအကျမဲ့ဖက်စစ်တက်ကပေါ်တာဆွဲသွားတဲ့အကြောင်းကိုကျွန်တော်ပြောချင်တယ်ဗျ။အဓိကပြောချင်တာကတော့ကျွန်တော်တို့ပေါ့နော်ဒါသူ့ရဲ့အဖေအတန်းသူ့ရဲ့ဖေကဒီနေ့လူမှုကွန်ရက်စာမျက်နှာပေါ်မှာသူတင်ခဲ့တာ။အဲ့ဘာဖြစ်လို့တင်တာလဲဆိုတော့အချားတော်မိဘတွေဒီလိုမျိုးမဖြစ်ဖို့ပြီးတော့သူ့ရဲ့ဖြစ်စဉ်ကိုနမူနာယူဖို့ဟုတ်ပြီ။သူဘာပြောလဲဆိုတော့သူ့သားပြောက်သွားတာကိုသူရှာနေတာကာလအတော်ကြာနေပြီ။သူရှာနေရင်းနဲ့ပေါ့နော်လာတော့ကြာသွားတဲ့အချိန်မှာသူသားစီကဖုန်းလေးဝင်လာတယ်အဲ့တော့သူသားကသူ့အဖေကိုဘာပြောလဲဆိုတော့အဖေတဲ့သူအခုပေါ့နော်စစ်မှုတန်းဥပဒေနဲ့ပေါ့နော်ဒါပေါ်တာဆွဲခံလိုက်ရတယ်သူနဲ့သူ့ငယ်ချင်းတွေလည်းပါသေးတယ်လို့ကျွန်တော်တို့သိရပါတယ်ပေါ်တာဆွဲခံရတဲ့အချိန်မှာလည်းအဆက်အသွယ်လုံးဝမိသားစုတွေကိုလောက်ခွင့်မပေးဘူးအခုစစ်တဲ့နန်းပြီးတဲ့အချိန်ကြာမှမိဘတို့နဲ့စကားပြောခွင့်ဆိုပြီးတော့သူဖုန်းဆက်လာတယ်အဲ့တော့အဖေဖြစ်တဲ့လူကသားပြောက်လို့အပြောက်ကျညာတွေကိုကျညာပြီးတော့နိစက်ရာတွေကိုလိုက်လဲစုံစမ်းဘလို့မှစုံစမ်းမရပါနဲ့ကာလကြာတဲ့အချိန်ကြာမှသားဖြစ်သူဖုံးဆက်တဲ့အချိန်မှာငါအသားကြီးစစ်ခွေးဖြစ်သွားတယ်အဲ့ဒါစစ်ခွေးဖြစ်သွားတဲ့သူ့ရဲ့သားကလည်းအသက်15နှစ်ပဲရှိပါသေးတယ်အဲ့တော့ကျွန်တော်ပြောချင်တာကလည်းအကြမ်းဖက်ဖက်စစ်တပ်ကခုလိုအသက်မပြည့်သေးတဲ့သူတွေကိုစစ်မှုထမ်းဖို့အတွက်လူသားတိုင်းပြုလုပ်ဖို့အတွက်ပြီးတော့သူရဲ့အရှိမသူရဲ့စီးစိမ်တွေကိုကောက်ွယ်ပွေးဖို့အတွက်ကျွန်တော်တို့ရဲ့မျိုးဆက်တွေကိုခြားနင်းနေပြီဆိုတဲ့အကြောင်းကျွန်တော်ကပြောချင်တာသူ့အဖေပြောချင်တာကလည်းပဲလက်ရှိသူတို့ဖြစ်ပျက်သွားတဲ့အဖြစ်ပျက်ကိုဒါကြည့်ဖို့ပြီးတော့အခြားသောမိဘတွေဒါကိုလည်းပဲဘယ်လိုပြောမလဲသိရှိဖို့သူ့အနေနဲ့တင်ပြကြည့်ဖြစ်တယ်လို့ तू ကဆိုတယ်ဒါပေမဲ့သူ့အတွက်အရန်ကိုအန်နေကြည့်တယ်ဖေဖိုလူမှုကွန်ရက်စာမှာပုံမှန်လေးပေါ့ဗျဘာမှမဟုတ်ဘဲနဲ့ကျွန်တော်တို့တွန်လိုင်းနဲ့ပတ်သက်တဲ့ live တွေတခုဝေးရင်တော့မှထောင်ချနေတဲ့အကြမ်းဖက်စစ်တပ်ရဲ့လုပ်ရက်သူ့အဖေအတွက်လည်းကျွန်တော်အများကြီးစိုးရိမ်ပါတယ်ဒါပေမဲ့ကျွန်တော်တို့ Federal နဲ့ Democracy တိုက်ပွဲမှာဒီနိုင်ငံတွင်းမှာရှိတဲ့အကြမ်းဖက်စစ်ခွေးအကုန်လုံးကိုမြစ်ပြချေမုန်းရမယ်ဆိုတဲ့ကျွန်တော်တို့ရဲ့တိုက်ပွဲရဲ့အချိန်ကတော့အဆက်လေးမှကျော်သွားမှာမဟုတ်ဘူးကျွန်တော်တို့ရဲ့ပြည်သူတွေကိုသူတို့တွေအကြမ်းဖက်ဒါမီးရှို့ပြခဲ့တယ်ကျွန်တော်တို့ရဲ့ကိုယ်ပိုင်ပစ္စည်းတွေအဆုံးပြာရွှေဆိုင်တွေဟုတ်လားအခုစေမှာဒါချမ်းမြောက်မှာရှိနေတယ်ပြီးတော့ကျွန်တော်တို့မိုးကုတ်တွင်းထဲမှာရှိနေတယ်ကျွန်တော်တို့ရဲ့ပေါ့နော်ဒါရသပြည်သူတွေပိုက်ဆိုင်နေဒါအိမ်တွေကိုဖောက်ထွင်းလူရက်နေတဲ့ဒင်းတွေလို့ကျွန်တော်မိပါကြားမှာပါဒီလိုမျိုးချိန်တွေကိုထက်ခါလုံနေပြင်မဲ့လေကျွန်တော်တို့ရဲ့တတိကျွန်တော်တို့ရဲ့ဖြတ်တိကျွန်တော်တို့ရဲ့သွေးလုံးဝကိုရဲနေတော့ဒါကြောင့်ဒီနိုင်ငံရဲ့ Federal နဲ့ Democracy တိုက်ပွဲရဲ့အမြင့်ဆုံးသောအချိန်မှာကျွန်တော်နဲ့အတူတူဝင်းရံဖို့ဖိတ်ခေါ်ရှင်းနေဒီကနေ့ရဲ့ဗီဒီယိုကိုဆုံးသက်ချင်ပါတယ်နောက်လာတဲ့ဗီဒီယိုတွေကိုဒီထက်ပိုပြီးတော့ကောင်းအောင်စူးစမ်းနေပါတယ်ကျွန်တော်ရဲပေါ်ရှင်းလိုက်ပါ